မင်္ဂလာပါရှင်။ Amsoli TV ကနေပြန်လည်ကြိုဆိုပါရစေ။ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြတ်မြတ်ရုပ်ရှင်မှာအတွင်းခံအင်ဂျီအထင်းသားနဲ့မြင်တွေ့ခဲ့ရတဲ့သင်္ဆာဝင့်ကျော်အကြောင်းပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုတင်ဆက်ပေးခင်မှာ Terrorism တင်ဆက်ပေးနေတဲ့ Celebrity နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါအောင်ရှင့်။ဆွဲမတ်ဖွဲခန္ဓာကိုယ်အချိုးအစားကိုပိုင်ဆိုင်ထားတဲ့သင်္ဆာဝင့်ကျော်ဟာအနုပညာလောကမှာယောက်ျားလေးပြိဿအများစုရဲ့ချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားတဲ့သူတစ်ယောက်ဖြစ်ပါတယ်။အခုနောက်ပိုင်းမှာတော့သူမဟာရုပ်ရှင်ဇာတ်ကားတွေရိုက်ကူးမှုလဲပါလာပြီးကြော်ညာတွေနဲ့ပွဲတက်များကိုသာပုံမိုလက်ခံနေတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းသင်္ဆာဝင့်ကျော်ရဲ့အောင်မြင်မှုဟာပြိဿရင်ထဲကိုအခုထိတိုင်လွှမ်းမိုးနေစေပါပဲ။အခုလက်ရှိမှာတော့သင်္ဆာဝင့်ကျော်ကဒါရိုက်တာညွန်မင်းလေးရိုက်ကူးပုံဖော်ထားတယ်။မြတ်မြတ်ရုပ်ရှင်ဇာတ်ကားကြီးနဲ့လည်းပြိသက်တွေရဲ့အာရုံစိုက်မှုကိုအပြည့်အဝလက်ခံရရှိနေရပဲဖြစ်ပါတယ်။သင်္ဆာဝင့်ကျော်ကမရင်းချင်းမီတက်ခံလိုက်ရတဲ့စက်ယုံဝန်တန်းမှလည်းမြတ်မြတ်အဖြစ်တရုတ်ဆောင်ခဲ့ပြီးရဲလွင့်အဖြစ်ဒီဒီကပါဝင်ကူညီအားဖြည့်ထားပါတယ်။ဒီတစ်ခေါက်မှာတော့သင်္ဆာဝင့်ကျော်ကိုမြတ်မြတ်ရုပ်ရှင်ဇာတ်ကားတွေကပုံရိပ်တွေကြောင့်ပြိသက်တွေကစိတ်ဝင်စားမှုရှိနေတာဖြစ်ပါတယ်။အဲဒီပုံကတော့မြတ်မြတ်ဟာတကြံအကျိုနေ့မှာရေပတ်ခံလာရလို့အင်ဂျီရေဆိုးနေပြီးအတွင်းခံအင်ဂျီကိုမြင်နေရတာပဲဖြစ်ပါတယ်။မြတ်မြတ်ရုပ်ရှင်ဇာတ်ကားကြီးကပြီးခဲ့တဲ့2019ခုနှစ်တကြံကာလမှာဖြစ်ပွားခဲ့တဲ့ဆက်ယုံဝန်ထမ်းကောင်မလေးကိုလူ3ယောက်မဒိန်းချင်းတပ်ဖြတ်ခဲ့တယ်လို့ဆိုရဲဖြစ်ရပ်မှန်ကိုအခြေခံရိုက်ကူးထားတာပဲဖြစ်ပါတယ်။မြတ်မြတ်ရုပ်ရှင်ဇာတ်ကားကြီးကိုလာမယ့် February 6ရက်နေ့မှာရုံတင်ပြသသွားမယ်လို့လည်းသိရပါတယ်။နောက်ထပ်လည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကို Terror MSL TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။အခုလိုအချိန်ပေးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရယ်ရှင်။